အားလုံးပဲမင်္ဂလာပါယင်း Academy ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီဗီဒီယိုမှာတော့နိုဝင်ဘာလသင်္ချာနှစ်အခန်း3ပမာဏသင်္ချာရဲ့ Heron ရဲ့ပုံသင်နည်းဆိုတဲ့သင်ခန်းစာကိုရှင်းပြမှာဖြစ်ပါတယ်ကဲဆိုတော့ဒီအခန်းကကြတော့သူကတရိကန်ရဲ့ area ကိုရှာတဲ့ဥစ္စာနဲ့ဆိုင်တာပေါ့နော်ဆိုတော့ငယ်ငယ်လေးကလေးကသင်ရတဲ့တရိကန်ရဲ့ area ကိုရှာတဲ့ပုံသင်နည်းကကြတော့ဟုတ်ပြီနော်ဆိုတော့ဒီမှာတရိကန်လေးတစ်ခုဆွဲလိုက်ပါမယ်ဒီမှာတရိကန်ပေါ့နော်ဆိုတော့အဲ့ဒီတရိကန်ရဲ့ area ကိုရှာဖို့အတွက်ဆိုရင်ငယ်ငယ်ကဘယ်လိုသိရလဲဆိုရင်သူ့ရဲ့အခြေအနောက်ကိုသိရမယ်ပြီးရင်သူ့ရဲ့အမြင့်ကိုသိရမှာပေါ့နော်အမြင့်ဆိုတာကြတော့တောက်မှန်မြင့်ပေါ့ဟုတ်ပြီနော်ဆိုတော့အခြေဆိုရင်သူက base ပေါ့နော်ဒါဆိုရင် b လို့ကိုးစားပြုတယ်အမြင့်ကတော့ height ပေါ့ဟုတ်ပြီနော်ဆိုတော့ဒီ area ကို a ဆိုရင်တော့ထားပါတော့ a လို့ချင်ရင်သူကbase နဲ့ height နဲ့ကိုပြောင်းပြရတယ်ဒါရဲ့တစ်ဝက်ပေါ့နော်ဒါကြောင့်မလို့ a equal 1/2 ph ပေါ့နော်ဒီလိုရလာတယ်ဆိုဥပမာအဖြစ်ဒီတရိကန်တစ်ခုမှာနော်လက်ကလည်းမဖြောက်ဖြစ်နေဆိုတော့ဒီမှာတရိကန်လေးပြန်ဆွဲလိုက်ပြီဆိုတော့အဲ့ဒီတရိကန်မှာအခြေက9ဆိုပါစို့နော်အမြင့်က6ဆိုပါစို့ဒါဆိုဒါတောက်မှဖြစ်နေဒါဆိုအဲ့ဒီတရိကန်ရဲ့ area လို့ပြောလိုက်ရင် a equal 1/2 bh 1/2က b ကကြတော့အခြေပေါ့နော်အခြေဆိုရင်ဒီမြင့်ပေါ့ဒါဆိုရင်9အမြောက် height h ကကြတော့ height ပေါ့နော်ဒါဆိုရင် h ဒီ6ပေါ့ဒါဆိုရင်2 4 2 3 6ဒါဆိုရင်ဒီမှာပြောင်းလိုက်ပဲဆိုရင်15ရတယ်ပေါ့နော်ဒါဆိုရင်အဲ့ဒီမှာဒီတရိကန်ရဲ့ area ဒီ15ဆိုတာရတယ်ဟုတ်ပြီနော်တကယ်လို့ဒီမှာကိုစင်တီမီတာနဲ့ပေးထားမယ်ဆိုတော့ဒီမှာစင်တီမီတာ square ဖြစ်သွားမှာပေါ့နော်15စင်တီမီတာ square ပေါ့ဒါကကြတော့ငယ်ငယ်လေးကလေးကနေပြီးတော့မှသင်လာတဲ့ဥစ္စာပေါ့နော်ကဲဆိုတော့တကယ်လို့များပေါ့နော်ဒါတရိကန်တစ်ခုမှာဒီအမြင့်ကိုမပေးထားဘူးဟုတ်ပြီနော်ဒီမှာတရိကန်တစ်ခုထပ်ဆွဲလိုက်ပြီဒီတရိကန်တစ်ခုမှာအမြင့်ကိုမပေးဘဲနဲ့သူ့ရဲ့အနားတွေကိုပေးထားမယ်ဆိုပါစို့နော်ဒီမှာဆိုရင်3တို့6တို့9တို့ဆိုတော့ဒီလိုမျိုးအမြင့်တွေပေးထားမယ်ဆိုရင်ရောsorry ဒီလိုမျိုးဒီတရိကန်အနားတွေပေးထားမယ်ဆိုရင်တဲ့ဒါဆိုရင် area ကိုဘယ်လိုရှာမလဲပေါ့နော်ဆိုတော့အပေါ်ကနီးတိုင်းတော့ရှာလို့မရဘူးဘာကြောင့်လဲဆိုတော့ဒါအဆင်မပြေဘူးနော်တကယ်လို့ကိုယ့်ကိုဒီမှာဓာတ်မှမြေဖန်တီးပြီးတိစောက်မယ်ဆိုရင်တော့ဒီကနေဒီထိကဘယ်လောက်ဒီကနေဒီထိဘယ်လောက်လဲဆိုတော့မသိဘူးပေါ့နော်ဒါကြောင့်မလို့ဒါတစ်ပိုင်းအခြေအမြတ်မြင့်ဆိုတာကအဆင်မပြေဘူးဒါဆိုရင်အဲ့လိုမျိုးဥစ္စာကိုရှာဖို့အတွက်ဆိုရင်ဘာလေးရှိလဲဆိုရင် Heron ရဲ့ပုံသင်နည်းဆိုတာရှိတယ် Heron's formula ဆိုအဲ့ဒီ Heron's formula ကကြတော့နော်ဒီမှာတရိကန်တစ်ခုမှာအနား3နားကိုသိရဆိုရင်အဲ့ဒီတရိကန်ရဲ့ area ကိုရှာလို့ရတယ်ပေါ့နော်ဆိုတော့ဒီဗမာစာအုပ်မှာကျတော့အဲ့ဒါကို Heron လို့ရေးရပေါ့နော်ဒါမဲ့လည်းတကယ်အသံထွက်ကကြတော့ Heron ဖြစ်ရမယ်ဟုတ်ပြီနော်ကဲဒါဆိုရင် Heron ကဘာပြောလဲဆိုတော့သူကဒီတရိကန်ကိုသူ့ရဲ့ area ကိုရှာချင်တယ်ဆိုရင် a equal သူ့ရဲ့ပုံသင်နည်းကကြတော့ the square root of s minus a s minus b s minus c တော့ဒါဒီသူ့ရဲ့ပုံသင်နည်းပဲဆိုတော့ဒီနေရာမှာ a b c ဆိုတာကကြတော့ဒီတရိကန်မှာပါတဲ့အနားတွေကိုပြောတာဟုတ်ပြီနော်ဒီမှာတရိကန်နောက်တစ်ခုထပ်ဆွဲလိုက်မယ်ဒီမှာဆိုရင်ဒါ a ဒါ b ဒါ c ဆိုတော့ abc ကိုကြိုက်တာကိုပေးလို့ရတယ်ပေါ့နော်ဆိုတော့ဒီအနားတွေပြောတယ်နောက်တစ်ခုကျတော့ဒီမှာ s က2 cm ပါနေရနော် s ကဘာလဲဆိုရင်သူ့ကိုဘာခေါ်လဲဆိုတော့ semi perimeter လို့ခေါ်တယ် semi perimeter p e r i m e t e r ဆိုတော့ perimeter ကကျတော့ပတ်လည်အနားကိုပြောတာတရိကန်အနားအလုံးပေါင်းလိုက်ပေါ့ပတ်လည်အနားဒါပေမဲ့ဒီမှာ semi ဆိုတာကကျတော့တစ်ဝက်ပေါ့နော် 1/2 ပေါ့ဒါဆိုရင်ဒါ s ဒီပတ်လည်အနားရဲ့တစ်ဝက် semi perimeter ဒါဆိုရင် s ကိုရှာချင်ရင်ဘယ်လိုရှာရလဲဆိုရင်ဒီပတ်လည်အနားနော်ဒီအနားတွေအကုန်လုံးပေါင်းလိုက် a b c ဒါတွေအကုန်လုံးပေါင်းလိုက်ပြီးရင်သူ့ရဲ့တစ်ဝက်ကိုရှာမယ်1နဲ့ရှာဟုတ်ပြီနော်ဒါဆိုရင်ဒီ s တန်ဖို့ရပြီဆိုရင်ဒီတရိကန် area ကိုရှာလို့ရပြီပေါ့နော်ဒါဒီ Heron's ပုံသင်နည်းပဲကဲဒါလို့ဆိုရင်တော့ဒီတရိကန်ရဲ့ area ကိုရှာတဲ့နည်းကိုသဘောပေါက်နားလည်မယ်လို့ထင်ပါတယ်နောက်ဗီဒီယိုမှာဆိုရင်အဲ့ဒီ Heron's ရဲ့ပုံသင်နည်းကိုသုံးပြီးတော့မှပုံစံလေးတွေတွေ့ကြည့်အောင်ပေါ့နော်